ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါအစီအစဉ်ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့မင်္ဂလာပါအစီအစဉ်ကတော့နေ့စဉ်ထုတ်သတင်းစာရီရဲမှာကောင်းကျိုးရရာသတင်းတွေကိုစုစည်းတင်ပြနေရပဲဖြစ်ပါတယ်ဒီနေ့ရဲ့မင်္ဂလာပါအစီအစဉ်မှာပရိသတ်တွေအတွက်ပထမဦးဆုံးတင်ပြခြင်းတဲ့သတင်းတစ်ပုဒ်ကတော့မြမအလင်းနေ့စဉ်ထုတ်သတင်းစာမှာဖော်ပြပါရှိတဲ့မြမလက်မှုတွေများပြပကြိုက်ဖန်တီးနိုင်မှာကဈေးကွက်ပုံမှုရရှိနိုင်စေတဲ့သတင်းကိုတင်ဆက်ပေးကြပါတယ်လက်မှုလုပ်ငန်းကိုပြည်တွင်းထက်ပြည်ပမှနိုင်ငံခြားသားဧည့်သည်များကပုံမှုစိတ်ဝင်စားလျက်ရှိကြရမှာမြမလက်မှုတင်များကိုနိုင်ငံခြားဧည့်သည်များအကြိုက်ဖန်တီးနိုင်မှာကဈေးကွက်ပုံမှုရရှိနိုင်ကြောင်းသိရှိရပါတယ်။မြမလက်မှုအနုပညာအသင်းအတွင်းရေးမှူးနှစ်ဒေါ်ဆန္နာထွန်းကလည်းမြမလက်မှုများကိုပြည်ပမှစိတ်ဝင်စားလျက်ရှိကြကြောင်းနိုင်ငံတော်တော်များများကသဘောကျကြပြီးကျိန်ဝါကြောက်စိန်ကနုကမာတစ်လက်ရာကြေးဖောင်းကြွပကြီးစောင်းအစရှိတဲ့လက်ရာများကိုလည်းပုံမှုပြီးတော့နှစ်သက်ကြောင်းပြောကြားခဲ့ပါတယ်။လက်မှုတွေများကိုအနုပညာအမြင်နဲ့မွမ်းမံခြင်းထုတ်ပိုးမှုပုံမကောင်းမွန်အောင်ကြံစားခြင်းတို့ဖြင့်ဝယ်သူအားဆွဲဆောင်နိုင်ရန်ကြိုးပမ်းရမည်ဖြစ်ကြောင်းယခုအခါမှာအထင်ကရခီးသွားနေမည်များဖြစ်တဲ့တန်ရှင်းသောစားတောက်ဆိုင်များခီးသွားများကိုဆွဲဆောင်နိုင်တဲ့အမှတ်တရပစ္စည်းဆိုင်များကိုဖန်တီးပြီးအရေးအသွေးကောင်းမွန်တဲ့လက်မှုပစ္စည်းများရောင်းချခြင်းကိုစီစဉ်နိုင်ကြောင်းဒါ့အပြင်ဒေသခံလက်မှုပညာရှင်များရဲ့အနုပညာမြောက်ပစ္စည်းများပေါ်ထွက်လာနိုင်ဖို့အတွက်ပံ့ပိုးမှုများကိုလည်းဆောင်ရွက်သင့်ကြောင်းသိရှိရပါသည်အခြေခံလူရန်စာများထုတ်လုပ်တဲ့လက်မှုပစ္စည်းများကိုပညာရှင်များပါဝင်တဲ့ NGO, INGO များရဲ့ဤပညာများပေါင်းစပ်ခြင်းဈေးကွက်ရရှိစေဖို့လုပ်ငန်းအောင်မြင်ရေးအတွက်အတွေ့အခေါ်ဗဟုသုတများပေးခြင်းအစရှိတဲ့ပံ့ပိုးမှုများဖြင့်ဈေးကွက်မြင့်တင်နိုင်ကြောင်းသိရှိရပါတယ်ခင်ဗျာပရိသတ်များခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ Democracy Today နေ့စဉ်ထုတ်သတင်းစာမှာဖော်ပြပါရှိတဲ့ယနေ့မှစပြီးရန်ကုန်အပါအဝင်တိုင်းနယ်ပြည်နယ်ကြီး၄ခု၌နေ့အပူချိန်နဲ့ညအပူချိန်များတွန်းမြင့်လာနိုင်ဟုဒေါက်တာထွန်းလွင်ပြောကြားဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်အပါအဝင်တိုင်းဒေသကြီး၂ခုနဲ့ပြည်နယ်၂ခုတို့မှာ February 26ရက်နေ့မှစတင်ပြီးနေ့အပူချိန်နဲ့ညအပူချိန်များမြင့်တက်လာနိုင်ကြောင်းမိုးလေဝသနှင့်ဇလဗေဒပညာရှင်ဒေါက်တာထွန်းလွင်ကသတိပေးပြောကြားလိုက်ပါတယ်။အေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာ February 26ရက်နေ့နဲ့28ရက်နေ့တို့မှာစတင်ပြီးညအပူချိန်များမှာ February လအတွင်းပထမဦးဆုံးအချိန်အဖြစ် 24 ဒီဂရီစင်တီဂရိတ်မှာ 28 ဒီဂရီစင်တီဂရိတ်အထိမြင့်တက်လာနိုင်ကြောင်းအလားတူမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေ့အပူချိန်များသည်ပထမဦးဆုံးအချိန်အဖြစ် 40 ဒီဂရီစင်တီဂရိတ်မှာ 42 ဒီဂရီစင်တီဂရိတ်အထိမြင့်တက်လာနိုင်တော့မှာဖြစ်ကြောင်းသိရှိရပါတယ်နေ့အပူချိန်ရောညအပူချိန်တွေပါမြင့်တက်လာတော့မှာပါလို့ဒေါက်တာထွန်းလွင်ကပြောကြားခဲ့ပါတယ်။ယခုရက်ပိုင်းအတွင်းမှာမြန်မာနိုင်ငံရဲ့နေရာဒေသအချို့မှာခံစားနေရတဲ့ညအပူချိန်များမှာပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ February လရဲ့ပြင်းမြအပူချိန်ထက်5ဒီဂရီစင်တီဂရိတ်၊စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ February လရဲ့ပြင်းမြအပူချိန်ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်ထိပိုခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာ February လရဲ့ပြင်းမြအပူချိန်ခံတာရှိခဲ့ကြောင်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှသိရှိရပါတယ်။ယခုနှစ်ဟာ El Niño သမိုင်းအတွင်းအပြင်းထန်ဆုံးအဖြစ်2015ခုနှစ်နဲ့2016ခုနှစ်အတွင်းဖြစ်ပေါ်လာတဲ့ El Niño ရာသီဥတုဖြစ်စဉ်ကြောင့်ယခုနှစ်မှာ February လအတွင်းပထမဦးဆုံးအကြိမ်အဖြစ်အပူချိန်များတိုးမြင့်လာခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ဒီလိုမျိုး El Niño ဖြစ်စဉ်ကြောင့်အပူချိန်တွန်းမြင့်နိုင်သည်ဟုအပညာရှင်များကခန့်မှန်းထားကြရာအပူကြောင့်ဖြစ်လာနိုင်တဲ့တောက်သုံးရေရှာပါခြင်းအပါအဝင်ကျန်းမာရေးစိုက်ပျိုးရေးအစားအစာဖူလုံရေးအစရှိတဲ့ကဏ္ဍများအတွက်လည်းသက်ဆိုင်ရာဌာနများမှအသီးသီးသတိပေးချက်များထုတ်ပြန်ထားလျက်ရှိကြောင်းသိရှိရပါသည်မြန်မာနိုင်ငံအနေနဲ့ရာသီဥတုဖောက်ပြန်ရမှာလွန်ကဲရာသီဥတုအမျိုးအစားအနေနဲ့မိုးသည်ထန်ခြင်းနဲ့မိုးခေါင်ခြင်းရောရှက်ဖောက်ပြန်မှုအမျိုးအစားကိုကြုံတွေ့နိုင်ကြောင်းနိုင်ငံတကာ NGO အဖွဲ့အစည်းများမှရေးဆွဲထားတဲ့2015-2016ခုနှစ်ရဲ့ El Niño ဖြစ်စဉ်ကြောင့်ရာသီဥတုထိခိုက်မှုများအခြေအနေပြမြေပုံမှာဖော်ပြထားကြောင်းသိရှိရပါတယ်ခင်ဗျာအခုဆက်လက်ပြီးနောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မြမအလင်းနေ့စဉ်ထုတ်သတင်းစာမှာဖော်ပြပါရှိတဲ့တက္ကသိုလ်ဝင်စာမေးပွဲမှာအဖြေလွှာရဲ့ဒုတိယစာမျက်နှာမှာစတင်ဖြည့်ဆိုရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မတ်လ9ရက်နေ့မှာစတင်ဖြည့်ဆိုရမယ်2015-2016တက္ကသိုလ်ဝင်စာမေးပွဲမှာဖြည့်ဆိုသူများအနေနဲ့ရခိုင်နှစ်များကဲ့သို့ပထမဦးဆုံးစာမျက်နှာမှာစတင်ဖြည့်ဆိုရမည်မဟုတ်ဘဲဒုတိယစာမျက်နှာမှာစတင်ဖြည့်ဆိုရမှာဖြစ်ကြောင်းသိရှိရပါတယ်။အဖြေလွှာစာအုပ်ရဲ့ပထမစာမျက်နှာမှာဖြည့်ဆိုသူရဲ့ခုံအမှတ်စာဖြည့်ဌာနလက်ထောက်ကြီးကြပ်ရေးမှုရဲ့လက်မှတ်ကြီးကြပ်ရေးမှုရဲ့လက်မှတ်ဘေးစရာကွက်တွင်မေးခွန်းအမှတ်စဉ်ရမှတ်များဖြည့်သွင်းရန်တို့ပါရှိပြီးစာမျက်နှာလွတ်တဲ့နေရာမှာဤစာမျက်နှာသည်စာစစ်သူများအသုံးပြုရန်ဖြစ်ပါ၍
ကျော်ဘတ်စာမျက်နှာမှာစတင်၍ဖြည့်ဆိုပါဟုကန့်လန့်ပြတ်ထင်ရှားစွာရေးသားထားမှာဖြစ်ပါတယ်။စာမေးပွဲဖြည့်ဆိုတဲ့ရက်တွင်းမှာလည်းအခန်းဆောင်ဆရာဆရာမများကကျောင်းသားကျောင်းသူများအားအဖြေလွှာမှာခုံနံပါတ်နဲ့စာဖြည့်ဌာနများကိုသတ်မှတ်နေရာမှာပိသစွာရေးသားရန်အဖြေလွှာပေါ်၌ဖြည့်ဆိုသူရဲ့လက်မှတ်ရေးထိုးခြင်းဖြည့်ဆိုသူမြည်သူမြည်ဝါဖြစ်ကြောင်းသိစေမည်အမှတ်သာတင်ဂေတများရေးသားခြင်းမပြုလုပ်ရန်ကျောင်းသားကျောင်းသူများစောင့်ရန်ရှောင်ရန်များကိုရှင်းပြသွားရန်စာစစ်ဦးစီးဌာနကညွှန်ကြားထားပြီးဖြစ်ကြောင်းသိရှိရပါသည်။လက်ရှိအချိန်မှာစာမေးပွဲဖြည့်ဆိုမဲ့ကျောင်းသားကျောင်းသူများအတွက်သက်ဆိုင်ရာစာစစ်ဌာနအသီးသီးသို့ထုတ်ပေးလျက်ရှိရာစာမေးပွဲတွင်အသုံးပြုဖြည့်ဆိုရမည့်အဖြေလွှာစောင့်ရက်များကိုလည်းစာစစ်ဌာနများသို့ထုတ်ပေးနေပြီဖြစ်ကြောင်းသိရှိရပါသည်။2016ခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲမှာမြန်မာတိုင်းနိုင်ငံလုံး၌ပြည်တွင်းစာဖြည့်ဌာန1453ခုဖွင့်လှစ်၍ဖြည့်ဆိုခွင့်ပြုမှာဖြစ်ပြီးနိုင်ငံခြားစာဖြည့်ဌာန18ခုရှိမည်ဖြစ်ကြောင်းဖြည့်ဆိုမဲ့ကျောင်းသားဥယျာဉ်မှာကျောင်းတက်ဖြည့်ဆိုခွင့်လျှောက်ထားသူ46,608ဦးနဲ့ပြင်ပဖြည့်ဆိုခွင့်လျှောက်ထားသူ26,424ဦးစစ်စုပေါင်း 639,432 ဦးရှိကြောင်းစာစစ်ဦးစီးဌာနမှသိရှိရပါသည်။နောက်ထပ်ပြဆက်ပေးခြင်းနှင့်သတင်းတစ်ပုဒ်ကတော့စံတော်ချိန်နေ့စဉ်ထုတ်သတင်းစာမှာဖော်ပြပါရှိတဲ့ပထမအကြိမ်နိုင်ငံတကာအလှပဆိုင်ရာကုန်စည်ပြပွဲမြန်မာ၊ကမ္ဘောဒီးယားနဲ့ဘင်္ဂလားဒေ့ရှ်တို့မှကျင်းပပြုလုပ်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပထမအကြိမ်နိုင်ငံတကာအလှပဆိုင်ရာကုန်စည်ပြပွဲနဲ့ဟော့ပြောပွဲကိုမေလ20ရက်နေ့မှ22ရက်နေ့အထိရန်ကုန်မြို့ပန်းစိုးရန်အထက်လမ်းရှိ Rose Garden Hotel မှာကျင်းပပြုလုပ်သွားမှာဖြစ်ကြောင်းသိရှိရပါတယ်။ဒီကုန်စည်ပြပွဲကိုမြန်မာ၊ကမ္ဘောဒီးယား၊ဘင်္ဂလားဒေ့ရှ်နိုင်ငံတွေမှကျင်းပပြုလုပ်သွားမှာပါ။ပြပွဲကိုလာရောက်သူတွေအနေနဲ့အလားအလာရှိတဲ့ဖောက်တယ်တွေနဲ့တွေ့ဆုံခွင့်ရရှိမှာဖြစ်ပါတယ်။ကိုယ့်ရဲ့ကုန်ပစ္စည်းအသစ်တွေကိုလည်းမိတ်ဆက်ခွင့်ရရှိမှာဖြစ်ပါတယ်လို့ပြပွဲစီစဉ်ကျင်းပတဲ့VEAS မှာ Miss Jasmine က Rose Garden Hotel မှာကျင်းပပြုလုပ်တဲ့စာနယ်ဇင်းရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။အဆိုပါပြပွဲမှာနိုင်ငံတကာနှင့်မြန်မာနိုင်ငံမှကုမ္ပဏီတရားခန့်က၎င်းတို့ရဲ့ကုန်ပစ္စည်းများကိုပြသမှာဖြစ်ပြီး2016ခုနှစ်ရဲ့စပင်ပုံစံအမျိုးမျိုး၊မိတ်ကပ်ပညာနဲ့စပင်ပြပွဲများ၊ပြိုင်ပွဲများကိုလည်းပြုလုပ်သွားမှာဖြစ်ကြောင်းသိရှိရပါတယ်။ပြပွဲမှာမြန်မာနိုင်ငံကစပင်ကျွမ်းကျင်ပညာရှင်များအသင်းကလည်းမြန်မာနိုင်ငံရဲ့အလှပဆိုင်ရာဈေးကွက်အကြောင်းကိုရှင်းလင်းပြောကြားသွားမယ်လို့သိရှိရပါတယ်ခင်ဗျာ။ခုဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ The Voice နေ့စဉ်ထုတ်သတင်းစာမှာဖော်ပြပါရှိတဲ့ရန်ကုန်မြို့ကိုလျှက်စစ်မီအလှကျပေးမယ့်အစီအစဉ်တရက်နောက်ဆုတ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မြို့ရှိမြို့နယ်အချို့ကို February 25ရက်နေ့မှစတင်ပြီး၄ရက်ကြာလျှက်စစ်မီအလှည့်ကျဖြတ်တောက်ရန်ကြေညာခဲ့တော်လဲ။တရက်ရွှေဆိုင်က February 26ရက်မှ29ရက်အထိမီးဖြတ်တောက်သွားမည်ဖြစ်ကြောင်းရန်ကုန်မြို့တော်လျှက်စစ်တပ်အားပေးရေး Corporation YESC မှတာဝန်ရှိသူတို့ကပြောကြားခဲ့ပါတယ်။အစီအစဉ်ကိုလက်တလောကာလအတွင်းရွှေဆိုင်လိုက်ကြောင်းထပ်မံသတင်းရရှိပါကအသိပေးသွားမည်ဖြစ်ကြောင်းရန်ကုန်မြို့တော်လျှက်စစ်တပ်အားပေးရေး Corporation ကသတင်းထုတ်ပြန်ထားပါတယ်။စွမ်းရည်ဝင်ကြီးဌာနမြမရေနံနဲ့တဘာဝတံခွေလုပ်ငန်း MOGE ဟာရတနာကမ်းလွန်ပလက်ဖောင်းနဲ့ဗဒံများကမ်းလွန်ပလက်ဖောင်းတို့မှပိုက်ဆက်ခြင်းလုပ်ငန်းကိုဆောင်ရွက်ရန်တဘာဝတံခွေပို့လွှတ်မှုရပ်ဆိုင်းခြင်းဖြစ်ကြောင်းရန်ကုန်လျှက်စစ်တပ်အားပေးကော်ပိုရေးရှင်းကထုတ်ပြန်ချက်အရသိရှိရပါသည်။ရှင်းတို့လျှက်စစ်မီးဖြတ်တောက်ခြင်းကိုစက်မှုစုံများကိုချိုးတင်အသိပေးထားတဲ့အတွက်စက်မှုစုံလုပ်ငန်းရှင်များအနေနဲ့ပြင်ဆင်ခြင်းရရှိပြီးလျှက်စစ်မီးပြန်လာခြင်းကိုအတိအကျဆောင်ရွက်ရန်လိုအပ်ကြောင်းရွှေလင်းပန်းစက်မှုစုံစီမံခန့်ခွဲရေးဌာနဥက္ကဋ္ဌဦးအေးတောင်ကပြောကြားခဲ့ပါတယ်။စွမ်းအင်ဝင်ကြီးဌာနမြမရေနံနဲ့တဘာဝတံခွေလုပ်ငန်း MOGE ဟာရတနာကမ်းလွန်ပလက်ဖောင်းနဲ့ဗဒံများကမ်းလွန်ပလက်ဖောင်းတို့မှပိုက်ဆက်ခြင်းလုပ်ငန်းလှုပ်ဆောင်ရရှိရမှာကရင်ပြည်နယ်နဲ့မွန်ပြည်နယ်ပဲခူးတိုင်းဒေသကြီးတို့မှအလှည့်ကျလျှက်စစ်မီပေးမယ်လို့လျှက်စစ်စွမ်းအားဝင်ကြီးဌာနက January လနောက်ဆုံးပတ်ကထုတ်ပြန်ခဲ့ပြီးထပ်မံ၍ရန်ကုန်တိုင်းကိုလည်းအလှည့်ကျလျှက်စစ်မီပေးရန်ရင်းဌာနရဲ့လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ထားတာဖြစ်ပါတယ်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ပြည်မြမာနေစဉ်ထုတ်သတင်းစာမှာဖော်ပြပါရှိတဲ့နှစ်ပေါင်း30အတွင်းကမ္ဘာလူဦးရေရဲ့ထက်ဝက်ဟာအဝေးမှုံဖြစ်သွားလိမ့်မယ်လို့ဆိုဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။နှစ်ပေါင်း30အတွင်းမှာကမ္ဘာလူဦးရေရဲ့ထက်ဝက်ဟာအဝေးမှုံဖြစ်သွားနိုင်ပွဲရှိပြီးတော့ငါးပုံပုံတစ်ပုံမှာတော့အဆိုပါအဝေးမှုံကြောင့်မျက်စိကွယ်သွားနိုင်ခြေများနေတယ်လို့လေးလာချက်တစ်ခုကဖော်ပြနေပါတယ်။အဝေးမှုံဆိုတာကတော့လူများဟာအဝေးမှအရာဝတ္ထုများကိုတဲတဲကွဲကွဲမမြင်ရတော့ခြင်းဖြစ်ပါတယ်။ကမ္ဘာတစ်လွှာမှာလူများမျက်စိကွယ်သွားရခြင်းဟာအဝေးမှုံခြင်းကြောင့်သာအဓိကဖြစ်တယ်လို့သုတေသီများကသတိပေးပြောကြားလိုက်ပါတယ်။အကြောင်းကတော့မျက်စိဆူဆူဝါးဝါးမှုံလာပါကအမြင်အာရုံလုံးဝပြတ်ကွယ်သွားနိုင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။
အဝေးမုံကျင်ကြောင့်စက်ခုနှစ်ခွင်းအလင်းမရတော့သည့်ဖြစ်ရမျိုးကို2000ပြည့်နှစ်မှ2050ပြည့်နှစ်အတွင်းခုနှစ်ဆတိုးတက်လာလိမ့်မယ်လို့သုတေသီများကဆိုခဲ့ပါတယ်ဒီလိုဖြစ်ရတဲ့အဓိကအကြောင်းရင်းကတော့လူအများအထူးသဖြင့်ကလေးငယ်များဟာတဘာဝအလင်းရောင်ရရှိတဲ့အိမ်ပြင်ပတ်မှာနေတဲ့အချိန်တွေလာပြီးအိမ်ထဲမှာပဲစာအုပ်ဖတ်ခြင်းသို့မဟုတ် digital မျက်နှာပြင်များကိုကြည့်ရှုခြင်းဖြင့်သာအချိန်ကုန်လာ၍ဖြစ်တယ်လို့ကြွမ်းကျင်သူများကဆိုခဲ့ပါတယ်မိဘများအနေဖြင့်လည်းကလေးများကိုအိမ်ပြင်ပုံမှန်ထွက်ခိုင်းကစော့ကစားစေတဲ့ကြောင်းနဲ့ကလေးများခစ်ပေါ်လျက်စက်ပစ္စည်းသုံးတဲ့အချိန်ကိုလည်းကန့်သတ်လိုက်တဲ့ကြောင်း၎င်းတို့ကအကြံပေးထားတာပဲဖြစ်ပါတယ်ပရိသတ်များခင်ဗျဒီနေ့တင်ဆက်ပေးခဲ့တဲ့မင်္ဂလာပါအစီအစဉ်မှာတော့နေ့စဉ်ထုတ်သတင်းစာတွေကကောင်းတို့ရရာသတင်းတွေကိုပရိသတ်များအတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့မင်္ဂလာပါအစီအစဉ်ကိုကိုကြီးပန်ပိုးပေးတဲ့နေ့စဉ်ထုတ်သတင်းစာတွေကိုလည်းမင်္ဂလာပါအဖွဲ့သားတွေအားလုံးကအထူးပဲကျေးဇူးတင်ရှိပါတယ်။မင်္ဂလာပါအစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။